ကာလီဇော့ပါဒီကနေ့ဧပြီလ22ရက်နေ့နရွေဇီယာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မတင်ဆက်တွေကတင်ဆက်ပေးသွားမှာမရှင်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့စစ်တွေကစစ်ပေးရှောင်ဖို့ထွက်ပြေးလာတဲ့လူနေရာကျော်ကိုကန်းကော်ကျော်မှာစစ်ကောင်စီကတနက်နဲ့လှမ်းပြေးလို့ထွက်ပြေးရာကနေမိုင်းနှင်မိပြီးလူတို့ချိုးတေဆုံသွားခဲ့တဲ့သတင်းစစ်ကောင်စီနေပြည်ကအကြောင်းမဲ့လက်နေကြီးနဲ့ပြစ်ခတ်ခဲ့လို့ကြောက်ဖူမျိုးနေစနေမျိုးတွေးချရော်မှာနေအိမ်28လုံးမိလောင်သွားတဲ့တည်င်းနဲ့မောင်တော်ခရိုင်ရဲတပ်ဖွဲ့နဲ့မြို့မရဲစခန်းကအလို့ကိုစွန့်ခွာသွားသူရဲတပ်သား100လောက်ရှိနေပြီးသူတို့ကိုနိုင်ငံတော်စန့်ကျင်ပုံကဲမှုပုံမှား905နဲ့အမှုဖွင့်ထားတယ်ဆိုတဲ့တည်င်းပါဝင်တခြားစိတ်ဝင်စားစရာကောင်းတဲ့တည်င်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်စစ်တွေကစစ်ပေးရှောင်ဖို့ထွက်ပြေးလာသူလူနေရာကျော်ကိုကန်းကော်ကျော်မှာစစ်ကောင်စီကတနက်နေ့လှမ်းပြခဲ့လို့ဖပြေးရကနေမိုင်းနေမိပြီးတေဆုံးသူတချို့နဲ့ဒဏ်ရာရရှိသူအများအပြားရှိနေတယ်လို့သတင်းရရှိပါရယ်။ပြီးခဲ့တဲ့ဧပြီလ20ရက်နေ့ညအချိန်မှာစစ်တွေမြို့နယ်ကျေတော်ရွာမှာနဲ့ကျေတော်ပိုက်ဆိုင်ကျေရွာတွေကစစ်ပြေးရှောင်ဖို့ဖပြေးလာတဲ့လူနေရာကျော်ကိုကန်းကော်ကျွန်းမှာရှိတဲ့စစ်ကောင်စီတပ်ကတနက်နေ့လှမ်းပြလို့ဖပြေးကြရကနေမိုင်းနေမိပြီးတေဆုံးသူတချို့နဲ့ဒဏ်ရာရရှိတဲ့သူအများအပြားရှိခဲ့တယ်လို့သိရပါရယ်။ဒါပြင်စစ်ကောင်စီကကားတွေနဲ့ဖမ်းဆီးခေါ်ဆောင်ခံရတဲ့သူလူတရာကျော်ရှိခဲ့တယ်လို့စစ်ကောင်စီလက်ကနေထွက်ပြေးလွတ်မြောက်လာသူတို့ကနေရီစရာတည်င်းဌာနကိုပြောပါရယ်ထွက်ပြေးလွတ်မြောက်လာတဲ့နေရောက်ကိုတန်တော်လီကျေးရွာဘက်ကမွတ်စလင်နေရောက်ကတွေ့လို့အကူအညီပေးခဲ့ပြီးနောက်ထပ်လူတွေကိုကင်ဆယ်ပေးဖို့တောင်းပန်ခဲ့တဲ့အတွက်ညနေနာရီလောက်မှလင်းနဲ့သွားရောက်ကင်ဆယ်ပေးခဲ့တယ်လို့သူကဆက်ပြောပါရယ်လွတ်မြောက်လာသူစုစုပေါင်းအယောက်30ကျော်လောက်ရှိပြီးနောက်ထပ်ဆစ်ဆောင်100ကျော်လောက်ကိုတော့စစ်ကောင်စီကဖမ်းဆီးခေါ်ဆောင်သွားတယ်လို့ကနဦးသတင်းရသိရပါတယ်။လက်ရှိမှာမိုင်းနေမင်းကြီးတည်ဆုံသွားသူ၄ယောက်ထံမနေရှိပြီးခြေလက်ပြက်ကဒဏ်ရာပြင်းထန်ရရှိတဲ့သူ40ကျော်လောက်ရှိတယ်လို့တည်ဆုံသွားသူရဲ့မိသားစုဝင်တယောက်ကနရင်းစရာကိုပြောပါတယ်။လက်ရှိချိန်မှာစစ်တွေမျိုးဟာစစ်ကောင်စီလက်အောက်မှာရှိနေပြီးမျိုးနေလူတွေစားဝတ်နေရကြတဲလာတဲ့အတွက်နိစ္စရာဆင်းမျိုးတွေရှိရကိုစပေးရှောင်ဖို့ထွက်ပြေးမှုတွေရှိနေပြီးအခုလိုထွက်ပြေးကြသူတွေထင်ပါလေအသက်အန္တရာယ်မိုင်းအန္တရာယ်တွေနဲ့ကြုံတွေ့နေရမှုတွေရှိနေပါတယ်။စစ်ကောင်စီနေပြည်ကအကြောင်းမဲ့လက်နက်ကြီးတွေနဲ့လူနေကျေးရွာတွေကိုပြစ်ခတ်တိုက်ခိုက်ခဲ့လို့ကြောက်ဖြူမျိုးနေစနေမျိုးဒွေးချကျေးရွာမှာဧပြီလ21ရက်နေ့မိုးလေပိုင်းကမင်းပြင်းထန်စွာလောင်ကျွန်းခဲ့ပြီးအိမ်28လုံးဆုံးရှုံးသွားတယ်လို့သိရပါတယ်။ဧပြီလ21ရက်နေ့မနက်အစောကြီးကတည်းကစနေတောင်မော်ကြီးရေတပ်စခန်းနဲ့ရေတပ်စခန်းအောက်ဖက်တန်စစ်မြေကျောင်းကနေပြည်စစ်ရင်တွေကလက်နက်ကြီးတွေနဲ့ဇက်တိုက်ပြစ်ခတ်နေခဲ့ပြီးနေလေပိုင်းမှာတော့ဒွေးချကျေးရွာကနေအိမ်တွေမင်းလောင်ခဲ့တာဖြစ်တယ်လို့သိရပါတယ်။နေ့လေတနားရီခွဲနှစ်နာရီအချိန်အထိတွေးချကြေရော်မှာမင်းပြင်းထန်စွာလောင်ကျွမ်းနေခဲ့ပြီးအနည်းဆုံးနေအိမ်28လုံးမိထဲပါသွားခဲ့တယ်လို့သူကဆက်ပြောပါရယ်စစ်ကောင်စီဟာတိုက်ပွဲတွေဖြစ်ပွားတာမရှိဘဲကြေရော်ရဲ့ဖက်ကိုလက်နက်ကြီးနဲ့ရန်တပ်ပစ်ခတ်နေတာဖြစ်ပြီးအခုဧပြီလအတွင်းမှာတာမော်ကြီးရေတပ်စခန်းကရန်တပ်ပစ်ခတ်မှုတွေဇက်တိုက်ပြုလုပ်လာနေတယ်လို့ဒေသခံတွေကပြောပါရယ်မောင်တော်ခရိုင်ရေတပ်ဖွဲ့နဲ့မြို့မရေစခန်းတို့ကအလုတ်ကိုဆွန့်ခေါ်သွားတယ်ရေတပ်သား100လောက်ရှိနေပြီးသူတို့ကိုနိုင်ငံတော်စင်ကျင်ပုံကယ်မှုပုံမှန်905နဲ့အမှုဖွင့်ထားတယ်လို့သိရပါတယ်။ရခိုင်ပြည်မောင်တော်ခရိုင်ရေတပ်ဖွဲ့နဲ့မြို့မရေစခန်းတို့ကနှုတ်ထဆာတွင်ပြီးထွက်သွားသူနဲ့ထွက်ပြေးသူအရေးအတွက်ဟာ100လောက်အထိရှိလာနေပြီးသူတို့အားလုံးကိုမောင်တော်မြို့မရေစခန်းမှာနိုင်ငံတော်စင်ကျင်ပုံကယ်မှုပုံမှန်905နဲ့အမှုဖွင့်ထားတယ်လို့ရဲအသိုင်းအဝိုင်းထံကနေသိသင်သိရပါတယ်။မောင်တော်ခရိုင်ရေတပ်ဖွဲ့နဲ့မြို့မရေစခန်းတွေမှာအရင်ကအင်အား100ကျော်ရှိခဲ့ပြီး2023ခုနှစ်နိုဝင်ဘာ13ရက်နေ့အရခတ်တက်တော်နဲ့စစ်ကောင်စီတက်တော်အကြားတကြောပြင်စတင်ဖြစ်ပေါ်လာတဲ့တိုက်ပွဲတွေနောက်ပိုင်းကနေစပြီးထွက်ပြေးသူနှုတ်ထဆတင်ပြီးထွက်သွားသူတွေရှိလာနေပြီးလက်ရှိအချိန်မှာအင်အား120လောက်သာကျန်ရှိတော့တယ်လို့ရေအတိုင်းဝိုင်းကဆိုပါတယ်အရခတ်တက်တော်အေးဘက်ကိုထွက်ပြေးသွားသူတွေအထက်မှာလက်နက်မဲ့ထွက်ပြေးသွားသူတွေရှိသလိုနှုတ်ထဆတင်ပြီးထွက်ပြေးသွားပြီးအရခတ်တက်တော်ဘက်ကိုထွက်ပြေးကြတဲ့သူတွေလည်းရှိနေပါတယ်လက်နက်နဲ့ဖြစ်စေလက်နက်မဲ့ဖြစ်စေနှုတ်ထဆတင်ပြီးဖြစ်စေခပြေးသွားသူတွေဖြစ်စေအားလုံးကိုနိုင်ငံတော်စန်းကြီးပုံကွယ်မှုပုံမှန်905နဲ့မောင်တော်မြို့မရေစခန်းမှာအမှုဖွင့်လှစ်ထားတယ်လို့သိရပါဗျ။ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးသွားပါမယ်ရှင်။ပြည်တွင်းသတင်းတစ်ပုဒ်အနေနဲ့မြန်မာရေတပ်ကပြစ်ခတ်ခဲ့တာကြောင့်ဘင်္ဂလားဒေ့ရှ်နိုင်ငံသား၅ဖမ်းသမားနေရောင်းသနတ်ထိမှန်ဒဏ်ရာရခဲ့တယ်လို့သိရပါဗျ။ဘင်္ဂလားပင်လယ်ပြင်အတွင်းမှာ၅ဖမ်းနေရာကနေပြန်လာတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံသား၅ဖမ်းသမားနှစ်ယောက်ကိုမြန်မာရေတပ်ကပြစ်ခတ်ခဲ့တဲ့အတွက်နေရောင်စလုံးမှာတနက်ထိမှန်ဒဏ်ရာရခဲ့တယ်လို့ဒါကာထရီဗျူးသတင်းကဖော်ပြပါရယ်ဒဏ်ရာရရှိတဲ့သူတွေဟာမိုဟာမက်ဖာရက်အသက်20နှစ်နဲ့
မိုဟာမက်အင်မဲအသက်20လောက်ဖြစ်ကြပါတယ်။သူတို့ဟာဘင်္ဂလားဒေ့ရှ်ပင်လယ်အော်မှာငါးဖက်နေရာကနေတက္ကနက်ရှိနယ်မြေကိုဖြတ်သန်းနေစဉ်ဧပြီလ21ရက်နေ့မနက်ပိုင်း7နာရီလောက်မှာမြမရေတပ်လုံခြုံရေးတပ်ဖွဲ့ကတနက်နက်ပစ်ခတ်ခဲ့ရလဲဖြစ်ပါတယ်။ဘင်္ဂလားပင်လယ်အော်မှာငါးဖက်နေရာကနေဘင်္ဂလားဒေ့ရှ်နိုင်ငံသားငါးဖက်သမားနှစ်ယောက်ကိုမြမရေတပ်ကပစ်ခတ်ခဲ့တာကြောင့်ဒဏ်ရာရရှိခဲ့တဲ့တရင်ဟာဟုတ်မှန်ပြီးအခင်းဖြစ်ပေါ်မှုနဲ့ပတ်သက်လို့နောက်ထပ်စုံစမ်းစစ်ဆေးမှုတွေကိုဆက်လက်လှုပ်ဆောင်နေတယ်လို့တက္ကနက်ရေးစခန်းကစစ်ဆေးရေးအရာရှိကပြောပါရယ်နိုင်ငံတကာသတင်းတပုတ်အနေနဲ့ဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ရှိတ်ဟာစီနာဧပြီလ24ရက်နေ့ဗုဒ္ဓဟူးနေ့မှာထိုင်းနိုင်ငံကိုသွားရောက်မယ်လို့သိရပြီးမြန်မာနေဆက်အရေးကိုလည်းဆွေးနွေးမယ်လို့သိရပါရယ်ဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ရှိတ်ဟာစီနာဟာထိုင်းနိုင်ငံဝန်ကြီးချုပ်ရဲ့ဖိတ်ကြားချက်အရထိုင်းနိုင်ငံမြို့တော်ဘန်ကောက်ကိုဧပြီလ24ရက်ကနေ29ရက်နေ့အထိသွားရောက်မှာလည်းဖြစ်ပါတယ်။ဘင်္ဂလားဒေ့ရှ်နဲ့ထိုင်းနိုင်ငံတွေဟာ1992ခုနှစ်တန်တမန်ဆက်ဆံရေးထူထောင်ပြီးနောက်ပိုင်းဘင်္ဂလားဒေ့ရှ်နိုင်ငံကနေအစိုးရထိပ်တန်းအကြီးအကဲအဆင့်ခေါင်းဆောင်တဦးထိုင်းနိုင်ငံကိုပထမအဆိုအတိုင်းလာရောက်ခြင်းဖြစ်တယ်လို့ဧပြီလ18ရက်နေ့ကဥတည်ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဝန်ကြီးချုပ်ချေဟာစီနာဟာသတ္တုတအကြိမ်များအာဏာရရှိပြီးနောက်သူမရဲ့ပထမဆုံးတရားဝင်ခီးစဉ်လေးဖြစ်လာမှာဖြစ်ပါတယ်။ဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ဟာအစိုးရအိမ်တော်မှာထိုင်းဝန်ကြီးချုပ်နဲ့အပြန်အလှန်ဆွေးနွေးကြမှာဖြစ်ပြီးမြန်မာနေဆက်အရေးတွေလည်းဆွေးနွေးရမှာပါဝင်မယ်လို့သိရပါဗျ။ရင်းစရာသတင်းဌာနကနေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့ရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinja.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်တံကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးကျန်းမာရွှင်လန်းကြပါစေရှင်။